สตินพี่รอเบจอรี่อัพไปดูยาลงมาเป็นพี่ไปเนี่ยแล้วดีป่วยจริงเลยอยู่แล้วแต่จันโอเคสตักกินเนี่ยอีกแบบก็จันโอเอสซีฟูตินวันที่สปีดออกมาเป็นพี่ไปจันโอเบจันแลนด์เอาดาวน์อีกเพียงเลยจูดูไปยังอีสปอร์ตเนี่ยจันไนกี้อีสปอร์ตเรียกเกมมาวันนี้สตินเกมเป็นพี่ไปเนี่ยโอเคแล้วดีเด็ดเข้าเดี๋ยวยังอีสปอร์ตบ้างก็เดี๋ยวอารมณ์ตีใจได้ไหมเดี๋ยว PS เนาะตัวเดียดยังปลีกพี่เด็ดแต่แบนดูอุ้มันจะดีเป็นเนี่ยเปลี่ยนพี่ก็พูดถ้าลากันแบบพี่ไปเดี๋ยวลีดาโกลเลยเนี่ยบ้างเดี๋ยวแบบก็เราไนกี้เราตัวเดียดเนี่ยchanges ลีบาลีเราเปลี่ยนพี่เลือกได้แค่ตัวเดียดยูยูเดี๋ยวแบบมาใช้ซีจีเราเดี๋ยวยังไงเนี่ยสัตว์ไนกี้มาชินีเดี๋ยวปลีกเดียวลูกเราเปลี่ยวลูกใหญ่ไปเราดรับเปลี่ยนพี่ก็เชียร์เมสเนาะที่เกมนั้นมันดรับลีอาเราจะน่ารอดเนี่ยไอ้ไอ้อีสปอร์ตลีวเราปูวิโรตบ่จ่ายไปเพราะตัวตรูบ่มาสเตนี่ตลอดมาเลยพี่รอเบเรอินิชัยมาซุนเนี่ยเบสเดมี่ดิเลยมาเลยเว้ยดีกอดเอดีโดเปียวโลยาเลยดีเอดีอกงลงวันสเตนี่ล่ะมีไล่มั้ยซุมีได้ก่อนตะเกะมีเกนูเลเกนูมาซุตุ้ย2ตรง3ตรงตะคาเลยว่าแตนพี่รอเป็ดနိုင်เนี่ยอีดามิชิเลยซัวจ่าเลยเราเนเนไอ้ไอ้อีสปอร์ตเนี่ยดีดรอปเลียเนเนอาร์ลีเกมมาเนเนปูล่งနိုင်มะล่ะลูกบ่ได้แม้ตะบักกะดีเฟดวินอาร์มายังก้าวหน้าเลยโดดีทรีซาร์โดเปลี่ยนมีพิชิ้นปุ๊ดตอกก็เลยตะบักมาวาซีอาจังเกยี่ก็เลยป่าเลยแคนตูเรนเนี่ยจังเกยี่เลยเราไม่ได้ลูกไม่ได้ดีดีกว่าไนกี้ MGဘက်ကကျွန်တော် draft ကကျတော့ဒီကစပေးတောင်းမေးမှရမှာပါရှာတို့ကျွန်တော်အရှိမမင်းတော်တို့ကဒီဘက်ကစပေးတစ်ခွက်ချင်းစီတိုင်းတောင်းပေးနိုင်မယ်ဆိုတော့အဆင်ပြေနိုင်တယ်အဲ့ဒါကြောင့်မှကျွန်တော် failure s right ဒီဘက်ခင်းရအဆင်ပြေမှာမဟုတ်လို့ရှိရင်ကျွန်တော် AI ismail ဘက်မှာကျွန်တော်ဒီ crowd control အရန်များရယ်ပေါ့နော်ဟုတ်တယ်ကျွန်တော်ကြည့်ရမယ် early game တစ်လျှောက်လုံးမှာတော့ကျွန်တော် AI ဘက်ကတောက်လျှောက် rotation ဆိုတာထဲ Nike MG ဘက်က rotation ပို့ပြီးအားကောင်းလောက်မယ်ဒီကတော့ပါရှာဒီပါရှာရဲ့ rotation ကိုပဲကြည့်ရမှာဒီဘက်မှာ counter rain နေတော့ကျွန်တော် jungle ဒါတကောင်တော့တွားရောက်စားတောက်နေပြီဗျအားလီဂိမ်းမှာတော့ဒီဘက်ကခန့်သူတွေကတော့တော်တော်များများအလုံးလုံးနိုင်မှာရမှာဘာလို့လဲသူတို့ရဲ့ဒီ site နဲ့ site မှာဒီ Bruno ကတော့ထားလိုက်တော့ပေါ့နော်ကျွန်내ဒီ Xbox လို့ site မှာကြောအမှန်တိုင်းပြောမယ်ဆိုရင်အားတနေရမျိုးတော့မဟုတ်ဘူးပြ Xbox ပတ်ဆက် Trailer ဆိုတာအမှန်တိုင်းပြောမယ်ဆို Trailer 1TB 2 3စင်းတာမိမယ်ဆိုရင် Xbox ကသူ့ရဲ့ Fire Missile ကိုလုံးဝ dead ကြီးပြန်ပြီးတော့ပေးလို့မရဘူးပြ Energy ရှင်းရင်ခဏနေတော့ပြုတ်နိုင်တယ်ပေါ့နော်အဲ့ဒီ Jai မှာမှာထပ်ပြီးတော့ဒီ AI ကဒီ God လိုမျိုး Hero တကောင်ကိုပါထပ်ပြီးတော့ထုတ်တာဖြစ်တဲ့အတွက်ကြောင့်မလို့9k လို့နည်းအားလီဂိမ်းမှာကနေရစားဒါစတန်နေပါတယ်လို့လဲဒါတို့တွေနည်းတိတိကျကျကြည့်ပြီးတော့ရှောင်းအောင်မှာဆိုတော့ရှောင်းရရတော့အများကြီးပြပြတိလာနော်ခုလောတဲ့တော့ကျွန်တော် black နေနဲ့အဲတော့ကြည့်နေဒီကတော့ကျွန်တော်ဒီ first star နဲ့5ဖြစ်နေရတော့နှစ်သင်းလုံးကတော့ကျွန်တော်သုံးချင်းပါချိုးစားမှာပဲအူအူ first blood ဒီဘာရတော့မလားတော့မသိဘူးပြနော်ဘိုးဘမာရမီနူတောနဲ့တွေ့တော်လေးကိုင်းပြီးမှအိမ်ပြန်လိုက်ရတယ်ခဲသူရင်တော့ AD ကိုဖျက်ခင်းထားရဆိုဘန်နူရဲ့ penalty ဆိုပြီးကြားရမှာတော့ farside air strike ကအရန်တော့လုံးလုံးတော့မရောက်ဘူးတကောင်တော့ပြန်တော့ကောက်ထားပြီးရဲ့ဗျအဲ့တော့ဒါတကောင်လောက်စီပဲပြန်ပြီးထရိတ်လိုက်ရတယ်ပြောလို့ရတယ်ဒါပေမဲ့အဲဒီဘက်ကတော့တာတယ်ပြန်ရခဲ့တာပေါ့နော်ဒီဘက်က AI ဘက်ကတော့ကြာကီးပြီးလိုက်ရတာပေါ့နော်ဘောက်စားအနေနဲ့တော့တာတယ်ရရှိသွားတယ်ပဲဗျဒါပေမဲ့ဘက်ဒီဘက်ဒီခါအလိုက်တိုက်နေရဗျအန်ဒီရောများတယ်ပဲပြောမယ်တစ်ဖက်က3ဘောက်လောက်ထိရှိနေနေဒါတစ်ခုမှတော့ပြန်ဖက်လိုက်တာတော့ပိုကောင်းမယ်တယ်ဒါပေမဲ့တစ်ဖက်မှာခန်းသူရင်ရဲ့ဒီဂျန်ကယ်ဖန်မင်းကတော့နောက်ကျသွားလေဦးမယ်ပေါ့နော်ဆိုတော့ first star တွေရရှိသွားတဲ့အတွက်ကြောင့်မို့လို့ကျွန်တော်နည်းနည်းပပလေးတော့ကျွန်တော်သူတို့ဘက်မှာ level EXP လေးတော့သူတို့ဘက်ကိုပြန်ပြီးတော့ဒါရောက်ရှိလို့သွားတယ်ဗျအဲ့မဲ့ကျွန်တော် key တွေကတော့ကျွန်တော်တစ်ဖက်မှာတော့ကျွန်တော်ပြန်လဲ trading နေတော့ပေးထားရတယ်ဗောနော်ကျွန်တော် ban ကိုပြန်ပြီးတော့ပေးထားတာဗျ first blood တော့ဒါဒီဘက်က 9k အနေနဲ့ပြန်ပြီးတော့ဥဆောင်ထားနိုင်တယ်ဒါပေမဲ့သူတို့ target လေးတွေပါလေးတော့ပြန်ပြီးတော့ပေးလိုက်ရပါအဓိက target တော့ဝင်မတိုးနိုင်အောင်လဲ AI ဘက်ကဒီ hero တွေက early game မှာခနေရစဗောနော်တစ်ဖက်သေးကိုတောက်လျှောက်ကို pressure ပေးပြီးတော့ဟိုတွေး shot ပေးနိုင်တာလဲပါရဲ့ဗောနော်အဲ့တော့ကြည့်တော့ကြည့်ရအောင်မယ်ဒီ early game ကတော့ဒီနှစ်သင်းလုံးကအရင်ကြီးကွဲပြားခြားထားတာလို့ဟုတ်သေးဘူးပြီးတော့ goal လေးမှာပြန်ပြီးတော့ကြည့်မယ်ဆိုလဲဒီ EV တဲနဲ့ဒါဒီဘက်ကဒါ shine cg ရဲ့ bruno ပေါ့နော်အဲဒီနှစ်ကောင်ကတော့ main game မှာဘသူကပူပြီးတော့ item ကောင်းမလဲအဲ့ပေါ်မှာ moody ပြီးတော့ပဲ damage တွေအဲပြီးတော့သူရဲ့ဒီ team fight မှာအားတာတာတွေအားနှဲတာတွေပြန်ပြီးဒါဟိုပြောင်းလဲသွားမယ်လို့တော့ထင်တယ်ပဲတည်လား EV တဲကတော့ team fight မှာတော်တော်ကောင်းတယ်လို့ဒီဘက်က bruno ကလည်း team fight မှာကောင်းတယ်ဒါပေမဲ့ bruno ကတော့ねဘိုင်တစ်ကျုံရတဲ့အနေထားမှာဆိုရင်တော့ EV တဲကိုတော့နိုင်မယ်ထင်တယ်ဗျ early game မှာပေါ့နော်အခုနောက်ပိုင်းမှာတော့ကျွန်တော် goal line မှာတော့ဒီ critical chance တွေတော့အားကောင်းတယ်ကိုလေးနိုင်ပဲရွေးချယ်လာကြတယ်ကျွန်တော်ဒီခုတစ်ခေါက်မှလည်းကျွန်တော် best damage တွေပေးနိုင်တယ်အဲ့ဒီ player နေရာလုံးနေလဲခွန်းတဲ့ charge နေပဲထွက်လာတယ်ပဲပြောလို့ရှိရင်တော့ဒါပေမဲ့အပေါ်မှာကျွန်တော်ဒီ stage 1အနေနဲ့ impure range နဲ့တော့ပွဲထွက်လာတယ် adaptive damage ဆိုတော့လေကျွန်တော်ဒီ magical damage ကလည်း extra damage ထိမှာပဲအကယ်၍မြတ် ice cream ကထွက်လာလို့ရှိရင်တော့ကျွန်တော် trailer တော့ကောင်းကောင်းထိန်းနိုင်လိမ့်မယ်နောက်ပိုင်း team fight battle မှာတော့ကျွန်တော်ဒီ export ရဲ့ဒီ power ပတ်သက်မှုကပိုပြီးအားကောင်းလာနိုင်တယ်ဗျကျွန်တော်ဒီပွဲက export ကနည်းနည်း magical ပုံစံမျိုးလေးနဲ့ light အာယုံပေးမဲ့ဆိုတဲ့ပုံစံမျိုး type ကိုသူကသွားကျင်တာပေါ့နော် ice cream ကတော့ first side တန်းသွားလောက်တယ်အဲ့တော့ ice queen one တော့ပြီးသွားခဲ့မယ်ဆိုသူစီကထွက်လာရဲ slow တွေလက် insanity တွေကြားမှာဒီဘက်က minute တောင်းတာတွေ fury ပေးတာတွေเนาะပြီးတော့နောက်ကဒီ bruno ဖြစ်တာတွေခုနက farsa air strike ကလည်းသူမတည်ပဲနဲ့ flicker ကောင်းကောင်းမို့တုံးပြသွားပြီးတော့ခင်းပြသွားနိုင်ခဲ့ရဆိုတော့ကြာလीတန်ဖိုကတော့မကြတော့မကြသွားဘူးပြတိတယ်နော်အဲ့တော့ 9k အနေနဲ့ဒီ second tart အဲလောက်မှာပြန်ပြီးတော့ main နိုင်မယ်ဆိုတော့ making time မှာတော်တော်လေးတော့ကောင်းသွားပါဗျာလောလောဟိုမှာ stake 1 export အနေနဲ့တော့ energy bar တော့မရှိတော့ဘာတော့ target 5k မှာဒီ export energy bar မရှိလीကောင်းလीပဲဗျာ AI တွက်ကလीနော်ခုလောတော့3 versus 4ဖြစ်နေအောက်မှာကျွန်တော် father နေနဲ့အောက်လေးကိုသွားကြည့်နေရတယ်အဲ့ချိန်မှာတော့ pen ison ခင်းလိုက်ပြီခင်းလိုက်ပြီ pen ဒီလိုဂျိုင်းမှာကောင်းတဲ့ ghost stand တော့ AD ဘာထထိုးထားလीရေဗျာဒါပေမဲ့နောက်ဆုံး tart ကတော့တစ်ဖက်ကကျွန်တော်ဟို AI ဘက်ကပဲပြန်ပြီးရသွားဟိုဘက်ကပြန်ပြီးတော့ကောက်ဖို့အတွက်ဒါကျူးသွားခဲ့ရေဆိုမှအစ်မပြေခဲ့ဘူးစပယ်အရန်များနေရပေါ့နော်ပြီးတော့ကျွန်တော်ခီရိုးကလည်းကွာနေရစောကြလीနော်
453ဆိုတော့အောက်မှာဒါပေမဲ့ဘလူးဝဲဖြစ်သူတို့ဂူရှီလင်းနဲ့ပါတော့ရလိုက်မယ်ထင်တယ်ဖာသာနေနဲ့အောက်ကိုသွားကန်းတဲ့အနေအထားတစ်ခုဆိုတော့ဆိုတော့ဒီပြောရမယ်ဆိုလို့ရှိရင်တော့ဒါအောက်လင်းသွားကြည့်လိုက်တာပေါ့အထရေဒင်ကတော့ကျွန်တော်ဒါအဆင်ပြေ wise ဆိုနေတယ်ဒါပေမဲ့ network လေးကတော့နည်းနည်းလေးပါပြန်ပြုတ်ပေးတာလေအဓိကတော့ကျွန်တော် level ESP နဲ့ဒါအောက်လင်းနဲ့သွားပြီးဒါ trading လုပ်တဲ့သဘောမျိုးပါပဲโกลิ้งมาแล้วติดตัวกว่าだめแล้วจะปอกซะอนีเนี่ยก็တော့တစ်ဖက်ရဲ့ဒီ rap back ဒီပါတော့ပြန်ပြီးတော့ဒါယူပြထားတယ်အဲ့လိုပဲခန့်သူတွေကလည်းပြန်ပြီးတော့ပဲတန်ပြန်ပဲเนาะ rap back ယူထားပါတယ်သူ့ဘက်ကိုစားကိုဘက်သူစားပုံစံမျိုးနဲ့ပဲဂျန်ကေလာနှကောင်ကြားရဲမှာလည်းအဲ့လောက်ကြီးကြီးမကွာသေးဘူးだめရာကျော်လောက်လေးပေါ့เนาะ100 250အဲ့လောက်လေးပဲကွာတာပဲเนาะအဲ့တော့ဒီနှစ်တင်းလုံးကတော့5မိနစ်ဆိုရဲအနေထားတိဒါလုံးဝဟိုရန်ကြီးမကွာဘူးเนาะရန်ကြီးမကွာပဲနဲ့เนาะကျွန်တော်တာလူညီမဆိုရဲအနေထားနဲ့တောက်လျှောက်ပတေရောဖြစ်နေုံပဲဗျာเนาะပြီးတော့ fast tower ဘာကြီးကျွတ်တာလည်းမရှိသေးဘူးเนาะအခုချိန်ကြီးဒီကတော့သူတို့ဒီ neutral object ကိုအဖိုက်တဲ့အချိန်ဒီမှာအော်လေးမှာသွားပြီးဂိမ်းကြီးလောက်တာအဲ့လို trading မျိုးလေးပဲတွေ့ရ draft game ရလေကျတော့အရန်ကြီးကွာဟမှုမရှိဘူးဒီက counter draft တွေဖြစ်နေတဲ့အတွက်ကြောင့်မို့ဒီ spare ကြီးတည်တည်ကြာကြာလေးကျတော့ timing ကိုက်ကိုက်ကျတော့တစ်ဖက်ကလည်း down နေချိန်တစ်ဖက်ကလည်းပြန်ပြီးတက်တက်ရဲ့3နိုင်မှဒါအဆင်ပြေမှာဆိုတော့လေတက်ပြီးတော့ကြည့်ရအောင်မယ်ဒီဘက်ကဒီ high ground တောက်မယ်ဆိုတော့ 9k ဘက်ကတော်တော်လေးတောက်လို့တော့ကောင်းတယ်ပေါ့နော်ဘာလို့ဆိုတော့ throw back မှာ far side air strike တွေလည်းရှိတယ်ပြီးတော့ town တာတွေလည်းရှိတယ်ပြီးတော့ဒီ varsia ရဲ့ ad လေးလည်းရှိနေတယ်လို့ဒါ bruno ရဲ့ damage လည်းရှိတယ်ပေါ့နော် far side ရဲ့ air strike ရှိနေတဲ့အတွက်ကြောင့်မို့လို့တကယ် through အကယ်၍ဟို defensive ပြန်ပြီးတော့တွားခဲ့ဒီရှိတော်တောင်မှာသူတို့အနေနဲ့ defensive ကတကယ်ကိုတောက်တောက်ဒီနေရှိတယ်ပေါ့ဒီကတော့ charge ဒီပါတော့ကြောက်ရမှာခုလို့ the bad charge တုံးလိုက်ပြီမရတော့ဘူးဗျကျွန်တော် can the rain ကိုပဲ tap ပြီးတော့ပေးလိုက်ရပါသေးတယ်အဲ့ဒီနှမျောစရာကြီးပဲနော်လို့လည်းမလွတ်သွားဘူးဆိုတော့ဒါ black နေနေတော့သူ AD လည်းကုန်သွားတယ်เนาะ hero ကလည်းပြန်ပြီးပေးလိုက်ရဖြစ်တဲ့အတွက်ကြောင့်မို့သူ့တော့ကတော့မတန်တော့ဘူးအဲ့ချင်းကြီးခွင့်ကောင်းယူထားတဲ့ 9k only fast tower တလုံးပါထပ်ပြီး pressure ပေးပြီးယူဖို့အတွက်ကြိုးစားနေပြီ PS ပြန်ပြီး cover ပေးဖို့အတွက်ကြာလာတယ်ဆိုပေမဲ့မမီတော့ဘူးဗျာပေးရလို့ပေါ့เนาะ shine cg ရဲ့ damage ကတော်တော်များနေလို့ပြောလို့ရရပဲเนาะဒီကလည်းကျွန်တော် target ပေါ်လာမယ့်နားလီဆိုတော့ကျွန်တော်တစ်ဖက်မှာကျွန်တော် trading လုပ်ရဒီပြန်လဲရရပေါ့เนาะ aim ပြန်ပြီးလဲ shine cg ရဲ့ best card fury ပြီးွားပြီဗျာ6မိနစ်နဲ့ item နဲ့ချောင်း item နဲ့ချောင်းပြီးွားပြီသူ့တော့တော်တော်လေးအဆင်ပြေနေလို့ပြောလို့ရရပဲသိတယ်နောက်တဲ့ constant ထပ်ပြီးပေးထားကြပါအေးတော့ဗတေတိုင်းဗတေတိုင်းတတဲ့ဗတေတိုင်းမှာတော့သူလုံးဝသူ့ရဲ့ leg incident တွေသုံးဝင်းတော့မရသေးဘူးဗျာလောအဲ strike တွေထချတာရဲ့ဘယ်လိုလဲသူရောပြန်ပြီးရော့သွားခဲ့ပါပြီအဲ့တော့နောက်ဆုံးတတေကတော့နှစ်တင်းလုံးယူမယ်ဆိုတဲ့ပုံစံလေးတော့ပြနေရဆိုပေမဲ့နော် spell လေးတွေကတော့နှစ်ခွတ်သုံးခွတ်လောက်တော့စပြီးတော့ကုန်သွားပြီ leader လည်းထပ်ပြီးတော့သူရဲ့ဒီဘိုင်းပြီးသွားပြီအိုင်းနဲ့ချောင်းစီပဲ match man နေလေနော်ဒီကတော့သူတို့ဒီ data 5ကိုပဲ focus ထားအောင်မယ်တင်တယ်ဒီတိုင်းဆိုရင်တော့ကျွန်တော် AI ဘက်ကပဲကျွန်တော်ရောက်ဖို့တော့မြန်တယ်ဒါပေမဲ့တစ်ဖက်မှာကြည့်ရမယ် gas shop ဖြတ်ထိုးထားသေးရဲ့ဗျာအနားမှာကျွန်တော်ဒီဘက်က 9k ဘက်ကနည်းနည်းနဲနေရလဲပါတယ်ပြီးတော့သူတို့အပေါ်ကဒီ shine cg ရဲ့ fan speed ကိုပဲဦးတည်ပြီးတော့ဒီ fast slot battle လောက်မှာပဲသူတို့ပြန်ပြီးဆိုင်ကြီးနဲ့ထင်တယ်ဗျပြီးတော့သူတို့ရဲ့ဒီ snake one ace ball ကလည်း8 battle မှာရှိရပါလဲမရှိဘူးဆိုကြလေအဲ့တော့လက်လွတ်ပေးလိုက်တယ်အဲ့ဒီစားသူတို့အနေနဲ့ bruno ကိုပဲပို့ပြီး fan speed ပေးထားရမယ်နော် bruno ကတော့တော်တော်ထောင်နေပြောရမယ်တစ်ဖက်မှာ leader လည်း damage တော့ထွက်နေပါပြီအဲ့ဒီပါမင်းနော် warrior တော့ကျွန်တော်ဒီ target 3ချိန်လုံးတာ ai e-sport ရထားသိမကွာဘူးဗျ100ကျော်လောက်ပဲကွာဟာကွာဟာမှုရှိတယ်ဘာကြောင့်လဲဆိုတော့ 9k ဘက်ကလည်းမနေတဲ့ fan base တောက်လျှောက်သူတို့ပြန်ပြီးရအောင်ယူထားနိုင်ခဲ့ရပဲเนาะအဲ့တော့အဲ့လိုမျိုးတာတဲထွက်ရတဲ့အပိုင်းမှာဆိုလေ hero key တကောင်လောက်တော့သူတို့ပြန်ရအောင်ယူထားနိုင်ခဲ့တယ်အဲ့အတွက်ကြောင့်မလို့ဒါ AI eSport တာတဲ3ချိန်တော့ပိုင်ဆိုင်ထားတာတောင်မှ network different ကဂျားဲမှာအများကြီးမပြတ်သေးဘူးဗျเนาะ Thunder Rain နေနဲ့ခုနကကျွန်တော် Radiant Armor ရောပြီးွားပြီအဲ medical general defenses တွေရောကျွန်တော်ဒါ short ချနိုင်ဖို့အတွက်သူထည့်ထားတာပေါ့နော်။ဆိုတော့ oh my genie ID gas တွေရောကျွန်တော်ကောင်းအောင်ကိုခံပေးဖို့နဲ့တူအဓိကတော့ကျွန်တော်ဒီရှေ့မှာ space စားသုံးပေးမဲ့သူသာရှိရင်ကျွန်တော် 9k နဲ့အဆင်ပြေလာနိုင်နေဗျ။ဟုတ်တယ်နော်။ပြီးတော့ဒီ AI eSport ဘက်ကလည်းသူရဲ့ဒီ god တို့ဘာတို့ကလည်း damage ပေးရတာတော့ကောင်းတယ်။ဒါပေမဲ့သူကနည်းနည်း position လေးတော့ဒါကြည့်ရတယ်ပဲတိလား။ဟုတ်တယ်။တော့ god တွေပါရဲ့ကျွန်တော် god တို့ဘာတို့ကကျွန်တော် twin line နဲ့ကျွန်တော်ဒီ space တွေပါတုံးလို့ရတဲ့ဒေတာစုတစ်ခုဆိုတော့လေ။ဘာ fast lollipop တချုံပြီးသွားပြီဗျာ။ကွန်ဘိုအိုင်းနဲ့တခုပြီးွားရင်တော့သူရဲ့ failure air strike ကတော့ပြောရရင်တော်တော်လေးနာလို့ယူရင်အဓိကတော့ကျွန်တော် grow ရဲ့ position တခုကိုစောင့်ကြည့်ရရဆိုရင်မြဲခုနကတော့ကျွန်တော်ဒီ battle ဆိုင်သွားတဲ့အနေထားမှာဆိုရင်ဆိုတော့ဒီ father 3နဲ့ air strike တဲ့တိုင်းလွတ်လွတ်ကျကျလို့3နေရတဲ့ပုံစံမျိုးမှာတော့ရှိရပြီဒီနေထားကလေဟုတ်တယ် mesh နှစ်ကောင်နဲ့ဒီ mesh band နှစ်ကောင်ကြားထဲမှာတော့နည်းနည်းရာကျော်လောက်တည်တော့เนาะကျွန်တော်တွားပြီးတော့ကွာနေခဲ့ရပြဗာဒီမဲ့ဆက်ပြလို့ဆိုတော့ why the two man ကြားထဲမှာ goal ရီတခါလေးပဲထိုးလိုက်ပဲ important damage ပြုတ်သွားတယ် hero key ကိုထပ်မပြေးရသေးဘူးဗျပြေးထလိုက်လာတယ်ပစ္စည်းဝတ်ဒီဘိုင်ဖြတ်ရိုက်ဖို့တူးသားနေတဲ့တဲမော်တော့ထက်ရလိုက်ရဗျနောက်တခန့်သူတွေတကောင်ကထက်ရပါလားရတော့မရတော့ဗျနော်ခန့်သူတွေကလည်းတာဝါထဲမှာရှိနေကြကြလေအဲ့တော့သူတို့မီနိုတော့တကောင်တော့ဒါရှက်ဒေါင်းကီးဒါပြန်ပြီးတော့ကောက်ထားနိုင်ခဲ့ဗျစပယ်ရောတော်တော်များများတော့တုံးလိုက်ရတယ်ခေကလေးရလိုက်တယ်ဆိုတော့မဆိုးတန်တော့တန်ပါတယ်ဒီကတော့ဒီ charge ကုန်ပုံပြီးွားတော့ဗောနော် charge တိုက်လိုက်တဲ့ဘိုင်မှာနောက်မှာပါလာတဲ့ follower damage နဲ့ဆိုတော့တော့တခါလေးပြတ်သွားတာဗျ first off ပဒေနာမှာကျတော့ဒီလိုမျိုး KA ဘိုင်ပြန်ကောက်ထားတဲ့အတွက်ကတော့မဆိုးတော့မဆိုး charge CG ကဝင်း on nature ပြီးွားပြီကောင်းလိုက်တဲ့ item များ fan me တော်တော်လှုပ်ထားတယ်လို့ပြောလို့ရတယ်5မိနစ်နဲ့ဒီလိုမျိုး item 3ရောင်းထွက်ထားတဲ့ mass band တကောင်နေနေတော့ဒီ first off မှာတော့ ACC လေးကိုသူ damage ကပေးလို့ရပါဗျပြီးတော့သူနောက်လည်းကတ်ဖို့တော့ကလွယ်တော့မှာမဟုတ်ဘူးနော်
လွယ်ဘူးဒီတိုင်းလီဒါအနေနဲ့ဒီပွဲမှာ damage output ဒီ6မိနစ် mechanic timing တခုမှမထုတ်နိုင်ဘူးဆိုရင် AI ဘက်ကနည်းနည်းပြဿနာတက်နိုင်တယ်ဘာလို့ဆိုဒီချိန်မှာ physical damage အများဆုံးပေးနိုင်တာကဒါလီဒါဖြစ်နေပြီဆိုတော့ကြာလေအီဒါအနေနဲ့ damage ပို့ပြီးတော့ထွက်နေဖို့တော့လိုအပ်နေပြီဗျဟုတ်တယ်ဗျကျွန်တော်အခုလောနေတယ်ကျွန်တော် snake one အနေနဲ့တော့ကျွန်တော် energy အပိုင်းတော့မရှိဘူးဒီက ace ball ဖြစ်နေတယ်ကျွန်တော်ရှိအပိုင်းတော့ပြန်ပြီးရတယ် energy အပိုင်းပြန်ပြီးရတယ်ခေါင်းတို့ပြီးဆိုင်တုံးက PS အနေနဲ့တော့ဒီတစ်ခါကရှေ့မှာသွားပြီးသူ live ပြီးတော့ဒါကြည့်ကြည့်နေတာဗောနော်တော့တန်းတဲ့ဘိုင်းမှာသူတို့ဘက်ကိုပြန်ခေါ်မတော့ရမယ်ဗျလောကတော့ပြန်ပြီးတော့ထဲ့တော့ထဲ့လိုက်ပါအော် AI နီး AI တို့အနေနဲ့ပေါ့နော်နည်းနည်းလေကင်းရောက်သွားရင်တော့စိုးရင်ရမယ့်အနေအထားကြီးရှိတယ်။ဘာလို့တဖက်ကလမ်းဝေးတဲ့ spare တွေအများကြီးများတယ်။ Xbox Land Insanity ဝင်ခွဲလိုက်မယ်။ Far Side Air Strike နဲ့ဒီ Bruno ရဲ့ဘောလုံးကပြေးပြီးတော့ပြစ်လိုက်မယ်ဆိုရင် AI Xbox ကလုံးဝဟိုသူ့ရဲ့စုပေါင်းပတ်တယ်ဆိုင်လို့မရတော့ဗျ။အဲအဲ့မှာတော့နည်းနည်းပြဿနာလေးစပြီးတော့ဖြစ်လာမယ်လို့တော့ထင်နေပြန်နော်။ဟုတ်တယ်တဖက်ကလည်းကျွန်တော်ပြောရရင်ဒီ Black ရဲ့ charge မပေးမချင်းကျွန်တော် battery သိမ့်မဆိုင်တော်တော်နာရင်တော့ပြောရလို့ရှိရင်တော့ Shine City ကအပိုင်းကြီးပြစ်နေပြီဗျာနော်။ Shine City ကြီးပြစ်တယ်လို့ပဲဒီချိန်မှာ leader လည်းပြန်ပြီးပြစ်ဖို့တော့လိုအပ်နေဒါပေမဲ့သူတို့နှစ်ကောင်ရဲ့ဂျာမှနည်းနည်းလေး fame speed တွေကသွားပြီးကွာနေပြီဗျ။ဆိုင်းကြီး level 17နဲ့အပိုင်းကိုလို့တက်နေတဲ့အနေအထားတစ်ခုမှာတော့ဒီဘက်မှာ banu လည်းပြန်ပြီးရောက်လာပြီ။ဆိုင်းကြီးတောက်ချောက် damage ပေးတာ banu ရဲ့ penalty ဆို2မဲ့တကယ်ကိုကောင်းတယ်။နောက်မှ leader cross ball damage ပြန်ပြီးပေးတာဆိုဆိုင်းကြီး win chain နဲ့တော့ပြန်ပြီးတော့ခံပြီးတော့ပစ်ထားပြီးပါသေးတယ်။ကတော့ win chain နဲ့တထိန်ထားသေးတယ်။ဟိုဘက်ကလည်း air strike တွေပြန်ပြီးပြလိုက်ဆိုင်းစီကြီးပြန်ပြီးဖြစ်ပြီးဗျ။ leader နောက်ကတ်လို့မရပါဘူး။ဒါပေမဲ့ဆိုင်းစီကြီးအရန်တော့ကျွန်သွားတယ်ဗျ။ကေးတော့ပြန်ပြီးပေးလိုက်ရပါတယ်။ပြီးသေးဘူးမပြီးသေးဘူး။အဲ့နောက်မှကျွန်တော်တို့မှာထပ်ပြီးတော့ line နေတော့မယ်။ဆိုတော့ဒါပေမဲ့ low ရောကျွန်တော် AI e-bone နဲ့ define ဆိုင်ထားတဲ့အတွက်ကြောင့်လည်းပြန် forward ပြီးတော့ low zone line တော့ပိုကောင်းမလားလို့ဘာမှမရောကျွန်တော် defense လုပ်ဖို့ပဲသူတို့ forward line မယ်တင်တယ်ဒီကတော့ဒီဒါရိုရိုရဲ့ကျွန်တော်ဒီ air strike ကြတဲ့အချိန်မှာ pause ကွက်တိဒါကျွန်တော် duty ပေါက်သွားတာဗျအဲ့နားမှာတော့ရိုရိုသူအကောင်းဆုံးဒီ low ကိုပြန်ပြီးတော့ယူဖို့တက်တက်သူကြိုးစားခဲ့တယ်ခန့်တူရင်းတော့အပါဝင်ပေါ့ဒါပေမဲ့ pause ရဲ့ redistribution ကတော့ဒါအားလုံးတည့်ရဲ့အတိုင်းပဲနော် low battery ဘာတွေမှာဆိုတော့လုံးဝသူနဲ့ရှင်ပေါက်ဖို့တော့တကယ်မလွယ်တော့ဘူးပေါ့ pause ရဲ့ nikuru နဲ့ရှင်မယ်ဆိုတော့တော်တော်လေးကိုတတိထားရပြီဒီချိန်မှာလည်း AI ဘက်ကနည်းနည်းလေး8 low နားမှာ position သွားတာနေတဲ့ပိုင်းသားလေးမှလည်းရှိသွားတယ်ဆိုတော့ကြည့်လေအဲ့အချိန်မှာလည်းဒီဘက်ကနည်းနည်း leader လေးကိုသွားပြီးပြေးမေးလိုက်တာပဲနော်အဲ့တော့ low နဲ့နည်းနည်းလေး 9G ကအလံဝေးသွားတယ်လို့ပြောလို့ရတယ်အဲ့တော့ fast law တော့ပြန်ပြေးလိုက်ရပြီနော်ဟုတ်တယ်အဲ့ဒီတော့ကတော့ကျွန်တော် candle rain နဲ့တစ်ဖက်မှာ pause ချိန်မှာနည်းနည်းလေးပဲကွာတာဗျာကျွန်တော် position ကဒီတိုင်းဆိုရင်တော့ကျွန်တော် low နဲ့တူတူတော့အရင် e-sport အနေနဲ့ထပ်ပြီးတော့တက်လာပါတော့ jungle ပါးပါတောက်လျှောက် live page ပြီးပေါ့နော်မရလိုက်ဘူးဗျာကျွန်တော်ဒီဘက်က pause ပဲပိုင်ဆိုင်သွားတာပါ leader နော် leader အနေနဲ့တော့ထပ်ပြီးတော့ raw တွေပါပါထပ်ထွက်လာပြီဆိုတော့ဒါတစ်ဖက်က shine cg နဲ့အပြိုင်သူလည်းပြန်ပြီးတော့ damage ကတော့ပေးလို့တော့ရနေပြီဗျာနော်အော်ဘယ်လောက်ကြည့်နေမလဲသူရဲ့ cross ball damage ကပိုပြီးများလာမလဲသူကအေးဟီးရိုးကြီးပူးနေတဲ့လောက်ဒီပေါ့နော်သူရဲ့ critical damage ကအများကြီးပေးလို့ကောင်းတာဆိုတော့ကြာလေဒီဘက်က 9k နေတော့ battle ဆိုင်မယ်ဆိုရင်တော့ပူးမနေဘူးတော့လိုအပ်တယ်ဗျာနော်ဟုတ်တယ်ကျွန်တော်အခုလောရတယ်ကျွန်တော် mega talent ရတော့သူတို့ focus ထားမယ်ဒီမှာ air strike ဒီဘာကြီးတော့ကြံနေသေးတယ်ဗျာအဲကြည့်တော့ကြည့်အောင်မယ်ပေါ့နော် barrier ရတော့ကာထားတယ်ဆိုတော့ကျွန်တော်အဲ့ဆိုတော့ခင်းတိုင်း fury တော့တပေးထားသေးတယ်ဒါပေမဲ့ဘာမှတော့ဆက်မဖြစ်လာဘူးပေါ့နော်ဒီကလည်း damage နည်းနည်းလေးလို့အိုးကောင်းလိုက်တယ်ကောင်းနဲ့ grow ဗျာနောက်လည်း sandy ကြားမှာဘလူးပဲပြေးထွက်နိုင်အိုးကြံခဲ့တယ်ခန့်သူတွေတပေးလိုက်ရတယ်ဗျာနောက်မှ leader ရဲ့ damage တွေကလည်းထပ်ပါနေတော့ဆိုတော့ကြလေလုံးဝဒီခန့်သူတွေရောနောက်တော့ minute တော့ထကြသွားတယ်နောက်မှတော့ဒါကြိုင်မှာ never defend တဲ့တဖြည်းဖြည်းနဲ့စပြီးတော့ပြတ်လာခဲ့ပြီဗျ 5k ကျော်လောက်ကြီးကွာလာဒီကတော့ jungle ထဲမှာရှိနေတဲ့ resource တွေပေးလိုက်ရတဲ့အနေအထားတစ်ခုကနေစပြီးတော့ကွာလာဗျဆိုတော့ mega အပေါ်ကတလိန်လေးရရှိသွားရင်တော့တို့ဒီ low ရရှိသွားတဲ့ impact တစ်ခုကအများကြီးတော့ပေးဆက်လိုက်ရဗျ 9k နေနဲ့ alien gate တစ်လျှောက်လုံးမှာအများကြီးတိတ်မကွာသေးဘူးဆိုပေမဲ့တို့ low ပေးလိုက်ရရင်နောက်ပိုင်းမှာတော့တို့ဒါ hero တို့ဒီအများကြီးပို့ပြီးကွာလာခဲ့ပြီပေါ့နော်โอเคအဲ့တော့ fast law နဲ့တူတော်တော်လေးကိုတော့ထက်ရလိုက်တဲ့ live ပွဲတွေကရဲများရယ်ဗျ hero key ရော mega lane ကြီးရော fast law နဲ့ mega 3 lane ရရယ်ဆိုတာမင်းတို့ရင်တော်တော်များများများ 9K อ่ะอาลีลงอ่ะดิตัดตาเนี่ยทีอ่ะ AI ကိုတောက်ရောက်ထိန်းထားနိုင်တယ်ဒါပေမဲ့ AI ဘက်ကဒီအလီဒါเปลี่ยนပြီး damage ထွက်လာတဲ့ပမာဏပိုင်းခြားတစ်ခုမှာသူတို့ဘတေးရလုံးဝချက်ချင်းချိန်သွားရမယ်နော်ဒီကလည်းစပလီပူရှင်အများကြီးပြတ်သွားတယ်ဘယ်ကလိန်ကြီးပဲထပ်ပေးလိုက်ရတယ်စပလီပူရှင်တော်တော်အကောင်းသွားတယ်လို့လည်းပြောလို့ရတယ်ဗျာတစ်ဖက်ကလည်းကျွန်တော်ဒီ charge ဒီပိုင်းလိုက်ဆောင်နေကျွန်တော် PY Omen Genie ရဲ့ကျွန်တော်ဒီကျွန်တော်လုံးဝလိုက်ချရတဲ့ project တိုင်းနေကျွန်တော်ဒီ stand တွေကတော်တော်လေးအကောင်းနေအရှိမထတ်တိုးဖို့အတွက်သူတို့အနေနဲ့အဆင်မပြေဖြစ်နေတယ်ခုလောကလည်းကျွန်တော် Radiant Armor Guardian Helmet တွေတော့ကျွန်တော်ထပ်ပြီးတော့ထည့်ထားသေးတယ်ဗျာဆိုတော့နောက်ထပ်ထွက်လာမယ့်ကျွန်တော်ဒီ Lobby တွေတခုကိုပဲကျွန်တော် 9K MG Esport နေထပ်ဆောင်အောင်မယ်ဒီနေ့ဒီတိုင်းဆိုရင်တော့ပြီးတော့တစ်ဖက်ကဒီမင်းတို့ရောဒီ fury မပေးခင်အနေအထားတစ်ခုမှာပေါ့နော်ဒီ god ရဲ့ one stand နဲ့ဒီ grow ရဲ့ wine chain ကြီးကလုံးဝကွန်ဘိုသွားပြီးမိနေတာပါပဲ။ black ရဲ့ဒီဘက် wine chain ဖြတ်တိုက်တာလေ old wine chain ကြီးရဲ့ one stand ပေးပြီး ad re throw တာကြီးကတကယ်ဦးတိကျမှုရှိနေလို့ပြောလို့ရတယ်။အဲ့တော့ xp နှစ်ခုမှာရင်ကိုဟို 9k ကနည်းနည်းလေးပတယ်ဆိုင်ကခက်ခဲနေတယ်လို့ပြောလို့ရတယ်ပဲဒီလား။ကဲပြောရင်းဆိုရင်လည်းကျွန်တော် second law ကတော့ထပ်မှန်ပြီးတော့ပေါ်လာခဲ့ပါပြီ။အဲ့တော့ဒီ second law ကတော့ 9k နေနဲ့ပြန်ပြီးယူလာနိုင်မလားပေါ့နော်။ကြည့်တော့ကြည့်ရမယ်။ဒါပေမဲ့လက်ရှိမှာ 5k လောက်ကွာနေရသောကြလေ။အနောက်ကိုတက်ဖို့တော့ကမလို့irritate เนาะကတူးလေးပဲเนาะလိန်ရှင်းပြီးတော့လို့ရှိရင်တော့ကျွန်တော်တို့ဒါဘက်တော်တွေပါလေးလုံးလို့တော့ရအဲ့တစ်ချက်ကိုတော့ကျွန်တော် 9k အနေနဲ့တော့3ထားမှတော့ရမယ်ဗျာ
ซ้ายนี่จีเลยรอรีบไปแล้วตัดเทดาวอ่ะดิโหแบล็คอ่ะโพซิชั่นปะไปนี่ดิอนีดาตะคู่มาลีดาไอ้ครอสฮอเดมิกอ่ะหูลุลุลลักๆกูปิดลงอ่ะเนาะ PS กู PS รีดิบิวชั่นก็เลยตะเต็งลงอ่ะยုံนายนี่มาแก้ตูเร่นาวต้องโลแอดนี่แหละโลเหรอเปลี่ยนเลยพี่แล้วอยู่ทวาพะแก่ไปဖြစ်ပါดิสเตย์วันก็เนเน่เลี้ยวจုံแล้วจုံทวาแก่ดิดังแม้อกางูเปลี่ยนทั่วพุทธจูซานี่ตุ๊บมาอินพอร์ตเตอร์ได้ฉันนี่ดิแล้วตะกองแล้วเปลี่ยนยาวพุทธด้วยทูทรายหน่อยมะล่ะบ่เนาะดังแม้ล้วไม่ล้วတော့อูเปียเนาะเปยเลยไม่จั่นတော့อูโดจาดิเปลี่ยนတော့ปีได้อ่ะดังแม้ล้วเปลี่ยนยาไล่ดิแทนนี่พะโนดีก็เหรอตรุดีรีดิวิวชั่นตั้วพี่ရှင်ปောက်เล่นน้ามาจรตุยลีส่องเนี่ยเว้ยดีก็เหรอบ่ป๊อกซะเนี่ยเนลีใส่ล้อตั้วไอ้ปုံน่ะมาเว้ยจรก็เหรอ 9KMG บ่เหรอจรดีตะคอกมาโลเปลี่ยนอยู่ไปดาบ่พี่ไอ้ดิเกมนัมเบอร์1อ่ะจร2ตีนลงนี่เนี่ยอ้าลีมาเต็มกว่าอูจรล้อยัดฉี่ตั้วเลยจรเมกาไอ้กองลงอยู่อีตั้วไอ้ 9KMG นี่เนี่ยจรดีตะคอกมาล้อป่ายใส่ตั้วเลยจรบลาวที่ดาสัตตัดไหนมะลิแทบเปียกเจมตรุบักมาเลยดาเมจเนี่ยถั่วนี่อยู่อ่ะดีใต้เลยเนาะ9K ก็เลยสตินไปแล้วป่ะเนาะ Chain CG ก็ปูไปแล้ว Famine Spray ก็ปูไปแล้วเปยล่ะพี่เออ Chain CG ก็ถั่วละเม damage โหเลย AI โนนี่เนี่ยตะพันเปลี่ยนเลยพี่แล้วก็ดาคันยาอู้มั้ยเปียเนาะเออ second load ก็เหมียวไม่จ่อเกินมาเว้ยกองต้องเนาะเปลี่ยนแล้วဖြတ်တော့ဖြတ်ท้าပါดิดาเมจจะปูไปบาดิเนี่ยเสร็จปิลุบปะနိုင်อูมั้ยเลยป่ะเนาะถ้าจี้อ่ะมั้ยเปียเมกะ3นี่ปีท้าได้ 9K ก็บาดิดิล้อดิบาดิเปลี่ยนอ่ะตองมาเออตรุนี่เนี่ยยันนี่ตะพัดกูป่ะเนาะโหเลนนี่ชูทွားดาอยู่บาดิเปลี่ยนไม่ลุบနိုင်เกินเปียอธิกะตรุเมกะ3นี่ปีท้าละป่ะเปาะ first load มาเมกะ3นี่ปีท้าดาตลอดสู้ป่ะโอ้ my genie เนี่ยเจอเราดิ box stand นี่เหรอเจอเราตะปี้ๆเนี่ย 9KMG เนี่ย3ท้าติ่มอยู่อ่ะเอาล่ะอาชีมาเจอเราดิ battle sign มะรู้ sign มะรู้เนี่ยตัวเนี่ยดิ stand นี่เจอเราตองไล่ได้เจอเรา damage ดิ poke ไปได้ damage ดิอ่ะตะพัดมาเจอเราดิ battle มาสั่นเย็นมาเว้ยตัวนี่ตลอดเลยย่อสีเลยป่ะเนาะนาวแล้วผิดละมั้ย battle มาတော့เจอเราตะคู่ๆတော့ลงมาတော့ย่ามั้ย 9KMG เนี่ยไม่เห็นเนาะเจอเราตะปี้ๆเนี่ยจะลงมา power ไล่มั้ยป่ะเนาะเจอเราดิ battle sign มะรู้ sign มะรู้เนี่ยเว้ยတပီးတာလေလောလောဆယ် A4 မှာတော့ဒါ importer ဘာမရှိဘူးဆိုတော့ကြာလေနော်စိတ်ပိုင်းတခါလေးတန်းဖြတ်လို့လို့ရတယ်ဘန်နူကဒီဘက်မှာသူလည်း importer ဘာညာပြီးသားကြီးအဲဘယ်တဲ့ spare လေးကလည်း flicker ဘာညာ ready ဆိုတော့ကြာလေဒီချိန်မှာ AI e-sport ဘက်ကတော့လုံးဝ spare ကြီးအဲနောက်တဲ့ဘယ်တဲ့ spare ကြီးကိုမှဖြစ်နေနောက်တဲ့ leader အနေနဲ့ dragon spear ဟို damage idea နေတော့သူတော်တော်လေးကောင်းနေပြီဗျနော်ဟုတ်တယ်အဓိကတော့အဲ့ idea တော့ဒီ ultimate တုံးလိုက်လို့ရှိရင်လေကျွန်တော် movement speed တက်သေးတယ် idea ကိုဘက်ကလည်းကျွန်တော် max သွားရတယ်တောင်မပါတော့ဘူးဗျတပတ်မှာ shiny cg လေ rose gold material ထည့်ပြီးတော့ item max သွားပြီဒါပေမဲ့ shiny cg မှာဒါဖနက်ရှိတယ် shiny cg ကတော့ဖနက်ထည့်ထားတယ်ဒီဘက်ကဖနက်မပါဘဲနဲ့လုံးဝ6လောက်ပြောင်ကြီးချတော့မှာပြေနော်ဒါပေမဲ့ item တော့ dead ဦးများတာအဓိကလေဒီ ultimate တုံးလိုက်လို့ရှိရင် movement speed တက်တယ်ဆိုတော့ဘောင်းဝဲနေကျွန်တော် leader အနေနဲ့ကျွန်တော်တို့ဒီဖနက်တွေပါဖြုတ်ပြီးတော့အဲ့ movement speed ပဲအသုံးချပြီးသုံးမယ်ထင်တယ်ဒီတိုင်းဆိုရင်တော့ဟုတ်တယ်နော်တစ်ဖက်ကိုအာမဖောက်ဖို့ရပါပြီကိုရှိအေးယောက်ကြီး retain me you show like oh can't do it လုံးဝမလွတ်တော့ဘူးဗျာ energy duration နဲ့ pressure weight တွေရောဆိုကြပါလေအဒီဘက်မှာလည်းထပ်ပြီးမင်းတို့တော့ထထိန်းသားပြန်ပြီ energy duration တော့မလီတဲ့ damage တွေကြားထဲမှာ 9K e4 နေနဲ့ရုတ်တရက်မှာ hero k 2កောင်ထပ်ပြီးလိုက်ရပြန်ပြီခုနလူလူပဲ jungle နဲ့ tank တွေပဲထပ်ပြီးလိုက်ရတာဗျာနော်ဒီ double k ဒီမှာပိုင်ဆိုင်တော့ဗျာ leader အနေနဲ့ဆိုတော့ jungle creep တွေနဲ့ကျွန်တော် minion wave တွေနဲ့ကျွန်တော် base ကိုချိုးသွားနိုင်မလားပဲထပ်ပြီးကြည့်ရတော့မယ်၄កောင်5កောင်လို့ထပ်ပြီးတော့ deadline နေနဲ့ပဲနောက်ဆုံး game number 1ရဲ့သတော်ကိုထပ်ပြီးချိုးအတွက်ကြိုးစားနေတဲ့အနေထားမှာ shine cg ထပ်ပြီး hero k ပေးလိုက်ရရင်လည်း leader ရဲ့ damage တွေကြားထဲမှာတော့game number 1 AI e-sport အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်ဗျ